ก็ซาพื้นเลยสรุปว่าจนเราก็อินเนี่ยดีไซน์ของลูกผู้สินค้าได้ป่ะเนาะจนเราเอ็นจีถูกตาเลยเซเว่นสูบิโอปิโอเซเว่นเอ็นจีแต่ปีหน้ามาเลเว่นกาแฟไซน์สูบิโอตัวเอวีเพิ่มมาแล้วไม่เอาเราเลยเอ็นจีไปกางเดย์พอดีป่ะเนาะคุยไปงั้นจนเราเอ็นจีอ่ะพี่ที่ถูกมาเนี่ยจะเอามาเนี่ยเพื่อตั้งเงินเดียวกันเลยลูกชิ้นเนี่ยเนี่ยตัวดูตัวดูไล่ต่อซาบิโอกางเดย์พอพี่ตัวอ่ะ เลเว่นส์ว่าเป็นเรื่องอะไรจ๊ะเนาะเซเว่นส์ว่าเล็กกี้บ่เนาะเซเว่นเนี่ยตัวเองมาเซเว่นเนี่ยตัวไหนสุดเลยมาเก่าพี่ว่าเลเว่นมาว่าพี่มาเลยไอ้รอเซเว่นเลเว่นสุดพี่พี่ตัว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 เล
ရက်လောက်ပဲယူရပါတယ်မဟုတ်တိတိကျကျလေးပြီးတော့အဖေရဲ့အမျိုးကလည်းတာရှိလိမ့်မှာအေးရောက်လာတော့သူဗီဒီယိုကောရင်းနဲ့တညာလုံးတင်ရတာပေါ့အဲအဲ့လိုပဲပြောရမှာပေါ့အဓိကကျွန်တော်ဒီအလုပ်တွေမလုပ်ဘူးဆိုရင်အိမ်ငန်းထဲမှာပဲထိုင်ပြီးတော့စိတ်ဓာတ်တွေကျနေမှာလေအဲ့တော့အလုပ်ရှိမှဝင်ငွေရှိမယ်အမှုပညာကအခုကတော်တော်လေးပါနေတယ်လေတော်လေးအဲ့အကြောင်ကျွန်တော်အခုအင်ဂျင်နဲ့ဟိုဘက်ဈေးရောက်တဲ့ဘက်လှည့်နေတာပေါ့အလုပ်ကတော့ဘယ်လုံးမဆိုပြင်မှန်းမှာပဲလေပြီးတော့ဒီအလုပ်လုပ်ရင်တော့ရှက်စရာမရှိဘူးဟုတ်တယ်မလားအလုပ်ရှိမှဂုန်းရှိမှလေအဲ့အကြောင်ကျွန်တော်ဒါလေးပဲပြောချင်ပါတယ်ဆိုင်မှာကြတော့ဆော်ရာနဲ့ပတ်သက်တာမှန်သမျှအဲခီဝီရောရမယ်ဘလူးလီမွန်ပြီးရင်စတော်ဘယ်ရီအဲ့လိုမျိုးပေါ့ဆော်ရာရမယ်ပြီးွားရင်ထိုင်းဘယ်ဘယ်ဒီရမယ်ဂရင်းဘယ်ဘယ်ဒီရမယ်ချိုကလက်မီရှိတ်ပြီးွားရင်ချောကလက်မီရဲ့စတော်ဘယ်ရီမီရှိတ်ပြီးွားရင်ကျွန်တော်အာလူးကြောင်းကြော်ထည့်ထားတယ်ပြီးတော့ချစ်ကန်ပေါ်ကွန်ထည့်ထားတယ်ဟုတ်စားစရာလေးပဲထည့်ထားပေါ့2မျိုးပဲအဲ့ဒီ2မျိုးလုံးကျွန်တော်ကိုယ်တိုင်ပဲလုပ်ထားတာပေါ့နော်ချစ်ကန်ပေါ်ကွန်ဆိုလည်းဟုတ်အဲတချို့တော်တော်များများကဒီနားမှာကားလမ်းမဆိုတော့တော်တော်များကြာဒီကလူတွေကကြာမောင်းနေပဲသွားပြီးတော့ထိုင်ကြတာပေါ့နော်အဲ့တော့ဒီနားလေးမှာမရှိသေးဘူးဆိုကျွန်တော်ကထိုင်တောက်လို့ရအောင်စီစဉ်ပေးထားတာပေါ့နော်ပြီးတော့အများကြီးထက်တိုးမှာပါလို့ဟုတ်အဲကိုယ်တိုင်တော့မကြော်တော့စနက်ကကြာဟိုမှာအိမ်ကညမကြီးကြော်တာဟုတ်ဆိုင်ဖွင့်တာအချိန်က14ရက်လောက်ရှိပြီဒါနဲ့ဆိုဟုတ်ကဲ့အဲဟုတ်တယ် marketing ကောင်းပါဘာအဲအလောက်တိတော့မရှိဘူးပေါ့နော်ကျွန်တော်ကပရမဗီဒီယိုတွေကနည်းနည်းလေးပေါက်နေအိုက်စီမွန်ဒီတွေကပေါ့နော်ဒါပေမဲ့အိုက်စီမွန်ဒီဖြော်ရတော့လွယ်တယ်နောက်ထပ်ဒီ green bubble တို့ဖြော်ရအောင်နည်းနည်းလေးခက်တော့လေအဲ့ဒီဘက် quality ကောင်းကောင်းလေးနဲ့ချပြမယ်ဆိုပြီးတော့ချပြတဲ့အခါမှာပေါက်သွားတော့ပျော်လာပေါ့တကယ်လဲပြင်မှန်းတယ်ကျွန်တော်ဒီလို့လို့ရလေအေးတိုင်းမှာကျွန်တော်3နာရီတည်းကမတည့်ရနေရတယ်ည9နာရီမှပြီးတော့တငယ်ချင်းတစ်ယောက်နဲ့တွေ့လို့တာဆိုတော့ကိုယ်တိုင်ပဲတိမ်ပြီးတော့မှအိမ်ပေါ်တက်လာတော့ပြင်မှန်းတာပေါ့တော်တော်လေးအဲရှိပါတယ်ဟိုလာကြပါတယ်ကောင်းပါလေးလေဘာဖြစ်ဝမ်းတာရေးလေဘလို့ပဲလာလာပေါ့အေးရောင်းကောင်းတာပေါ့အဲ့လိုမျိုးအဲ့ဒါတော့မပြောတော့ရှီကောင်းရှီမှာပေါ့ကျွန်တော်တော်တော်များများရှီရဖျက်လျှောက်သွားတာလေတချို့ရှိကြရပါတော့ဒီလိုလာမလို့လို့မလာမလို့လို့နဲ့ဘာအပြည့်ဝင်ခဲ့ပါလို့အေးမတော့လေစကားလာပြောလို့ရပါတယ်လို့ကျွန်တော်ဒီလာလို့ရပါတယ်ဩမရှိမှနဲ့လို့ကျွန်တော်ကသဘောကောက်ပါတယ်လို့ဘာမှလာမတော့ဘဲနဲ့စကားလည်းလာပြောလို့ရပါတယ်လို့ဟုတ်အဲကျွန်တော်စနက်မျိုးစားရေနည်းနည်းနောက်ထပ်ဟမ်မာကာဘတ်သွားမယ်ပြီးွားရင်အေးကြတော့ကျွန်တော်အခုဆောင်းတွင်ပြီးနေပြီးရင်မိုးလာမယ်ဆိုတော့အဲ့အတွက်ကြိုတင်ပြင်ဆင်ရမှာကျွန်တော်အပူပိုင်းလည်းကြိုတင်ပြင်ဆင်ရမယ်ပြီးတော့တခြားအသစ်တွေပေါ့နော် brown sugar လို့ပါအောင်ထည့်ဖို့လည်းပြင်ဆင်နေပါတယ်ဟုတ်အချက်ပြုတ်ဝါဒနာမပါပါဘူးခင်ဗျာဒါအပြည့်ဘယ်လိုမှအလုပ်ဆိုဝင်ရကျင်တယ်ဒီလောက်ပါပဲဒါပေမဲ့ကျွန်တော်တစ်ခုလုပ်မယ်ဆိုရင်တိတိကျကျလေးလုပ်တယ်လုပ်ပြီးတော့မှကျွန်တော်နောက်ပြန်မဆုပ်ပါဘူးတွန်းတန်းဆိုရင်လူငယ်တယောက်နေနဲ့အမှန်တိုင်းဆိုရင်တစ်ခုဝင်လာရင်ရှောင်ပြီးကျင်တာများတယ်လေအမေကျွန်တော်ကအဲ့ဒီဥစ္စာကိုတည်ထားတော့ကျွန်တော်လုံးဝရှောင်မပြေဘူးကျွန်တော်ဒီဇိုင်းမမက်လုပ်တယ်အဲ့တော့ဘယ်လိုမှမရှိဘူးရှင်လေဒါတခြားမိသားတွေပါရင်ဒီကြာမလို့တဲ့ဒီခုကနေကိုတယောက်ပဲမလုပ်တာပေါ့ဟုတ်အဲတော့ပရမတစ်ခေါက်တော့ဒီအင်းကြီးဆိုင်ဖွင့်တော့အမေဖေနဲ့အတိုင်မင်းနေပေါ့နော်အခုဒီအေးဆိုင်ကျတော့ UTF ကောက်ပြီးဘုန်းသူကောက်လုပ်လိုက်တာပေါ့နော်ဘာဖြစ်အမေကတော့လာထိုင်ပြီးပါတယ် sporting တွေပါလုပ်ပေးတယ်ဟာကျွန်တော်အေးဆိုင်ကတောင်ဝင်းမြို့နယ်ဒီ Overland နဲ့မြဆောင်းတူ148လမ်းထိန်းထားလေးပေါ့နော်အဲ့မှာဖွင့်ထားပါတယ်အေးဆိုင်ကိုလာရောက်အားပေးကြပါလာရောက်အားပေးခဲ့တဲ့လူတွေပေါ့နော်ကျေးဇူးအများကြီးတင်ပါတယ်လို့ပြီးတော့အာမနာပါနဲ့လာပါအေးမတော့ဝင်နဲ့ကျွန်တော်နဲ့စကားလာပြောလို့ရပါတယ်လို့ကျေးဇူးအများကြီးတင်ပါတယ်